မြန်မာနိုင်ငံပြည်သက်အားလုံးမင်္ဂလာပါခင်ဗျာ Civil Disobedience Movement လို့ခေါ်တဲ့ဒီ CDN လှုပ်ရှားမှုဟာမြန်မာ့လူ့တော်လှန်ရေးမှာအရေးကြီးတဲ့မျက်နှာစာအားဖြင့်ပါဝင်ခဲ့ပါတယ်အခုချိန်ထိလဲဒဏ္ဍာကိုင်ဝန်ထမ်းတွေရပ်ဖတ်ဝန်ထမ်းတွေဟာအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ကနေရုန်းထွက်ပြီး CDN လှုပ်ရှားမှုမှာပူးပေါင်းပါဝင်နေကြတော့မှာပဲမြန်မာပြည်သူတွေရဲ့ဒီ CDN လှုပ်ရှားမှုဟာကဘာကျော်ခဲ့သလိုအကြမ်းဖက်စစ်ကောင်စီရဲ့အုတ်ထုတ်ရရန်ရကိုအကြီးအကျယ်ဒုက္ခရောက်စေခဲ့တယ်ဆိုတာကိုလည်းအားလုံးသိပြီးသားဖြစ်ပါတယ်ဂျမ်ဖတ်စစ်တပ်ရဲ့တန်းတုပ်ရဆက်တဲ့ဖမ်းဆီးတပ်ဖြတ်မှုတွေကြောင့်ဒီနေ့အချိန်မှာတော့မြန်မာနေဦးတော်လိုင်းရေးဟာလက်နက်ကင်တော်လိုင်းအတွင်ကိုပူပြောင်းရောက်ရှိနေခဲ့ပြီဖြစ်ပါတယ်ဒါပေမဲ့လည်းမြန်မာနေဦးတော်လိုင်းရေးဟာလက်နက်ကင်တော်လိုင်းရေးတသက်အပေါ်မှာပဲမိခိုနေရတာမဟုတ်ပါဘူးဆန္ဒပြသဘိမ့်မှုတွေစီဒီအန်လှုပ်ရှားမှုတွေပြည်သူလူထုရဲ့နှီးမျိုးစုံနဲ့ကူညီထောက်ပံ့မှုတွေစတဲ့အကြောင်းတရားမျိုးစုံအပေါ်မှာမိခိုးပြီးတော့မြန်မာလူ့တော်လှန်ရေးဟာရှေ့ကိုခီးဆက်နေတာဖြစ်ပါတယ်။ဒါကြောင့်လဲကျွန်တော်တို့ငွေမောင်းတဲ့မီဒီယာကနေ CDN စကားဝိုင်းအစီအစဉ်ကိုပတ်စဉ်တင်ဆက်သွားဖို့ကြိုးပမ်းစီစဉ်ခဲ့တာဖြစ်ပါတယ်။မြန်မာလူ့တော်လှန်ရေးခီးမှာ CDN လုပ်ခဲ့တဲ့ပုံကိုယ်တွေဘာတွေလုပ်နေကြလဲ။သူတို့ဘာတွေခံစားနေရလဲ။ရှေ့ဆက်ဘလို့ခီးဆက်ကြမလဲဆိုတာတွေကိုမြန်မာပြည်သူတွေသိရှိအောင်ဒီ season 4ကနေကျွန်တော်တို့ပြင်ဆက်ဖို့ကြိုးပမ်းဆောင်ရွက်နေတာဖြစ်ပါတယ် CDN စကားဝိုင်းဆွေးနွေးပွဲဒုတိယပိုင်းအစီအစဉ်ဖြစ်ပါတယ်ခင်ဗျာပြီးခဲ့တဲ့ပတ်က CDN ဘိုးကြီးထက်မြတ်ဘိုးကြီးလင်းထက်အောင်နဲ့တက္ကသိုလ်ဆရာမတူဦးတို့ CDN စကားဝိုင်းအစီအစဉ်မှာပါဝင်ဆွေးနွေးကြတာဖြစ်ပါတယ်။အဲ့ဒီ CDN စကားဝိုင်းအစီအစဉ်ရဲ့ဒုတိယပိုင်းအဆက်ကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ facilitator အနေနဲ့အားဖြည့်ကူညီပံ့ပိုးတော့မှာဖြစ်ပါတယ်။အဲ့တော့ဆရာမတို့ဒီ CDN လုပ်ပြီးတဲ့အခါမှာပေါ့လေပြည်သူလူထုအများစုကထောက်ခံနေကြတဲ့ NUD အစိုးရရဲ့လို့ဦးဆောင်အစိုးရဖွဲ့ဖွဲ့ပေါ်ပေါက်လာပြီပေါ့လေ။အော်ပေါ်ပေါက်လာတဲ့အချိန်မှာဒီဝန်ကြီးဌာနတွေကလည်းပဲဒီ CDN တွေကိုအားပေးတယ်၊စည်ရင်းတွေတွင်တယ်၊မှတ်တမ်းတွေယူတယ်တချို့လဲထိုက်တဲ့နဲ့ထောက်ပတ်မှုလုပ်နေတယ်ဆိုတာကိုလည်းကျွန်တော်ကြားတယ်။အဲ့တော့ဒီပေါ်မှာလဲဆရာတို့ဆရာမတို့တို့ရဲ့အတွေ့အကြုံတွေရအကွာချမှုတွေရှိနေတာပေါ့။ဆိုတော့ဆရာမအနေနဲ့ပဲဆက်ပြီးတော့ပြင်ပေးနေကြတာက NUD ရဲ့သက်ဆိုင်ရာဝန်ကြီးဌာနတွေကစီဒီအန်တွေအပေါ်မှာဘယ်လောက်ထိဂရုစိုက်မှုရှိတယ်။ဘယ်လောက်ထိကြိုးစားလဲဘယ်လောက်တုံ့ပြန်နေလဲ။နောက်အလားတူပဲပြည်သူလူထုရဲ့တုံ့ပြန်မှုတွေပေါ့လေ။ဒီပေါ်တွေမှာဆရာမတို့ကြုံတွေ့ရတဲ့အခြေအနေကဘယ်လောက်ထိအကောင်းဆုံးတွေရှိနေပြီလဲဆိုတာကိုဆရာမရဲ့အတွေ့အကြုံဆရာမရဲ့ပါဝင်နေတာစီဒီအန်ဝန်ထမ်းတွေအတွေ့အကြုံတွေမျှဝေနေပြောပြပြပါဦးဟုတ်ကဲ့ပါကျမတို့အစိုးရပဲပေါ့နော် NUG အစိုးရအနေနဲ့စီဒီအန်တွေပေါ်မှာသူတို့ရဲ့အပြစ်မှုတွေကဟိုအားနည်းနေတယ်ဘယ်လိုပြောရမလားပဲရှင်အစောပိုင်းတုန်းကတော့ကျမတို့ကစီဒီအန်နံပါတ်တွေအတွက်ဂူဂဲဖောင်တွေဖြည့်ခိုင်းနေနောက်စီဒီအန်ဝန်ထမ်းတွေကိုလာစားပေးမယ်ဆိုပြီးတော့လည်းထောက်ချင်ဂူဂဲဖောင်တွေဌာနဆိုင်ရာတွေဖြည့်ခိုင်းနေနောက်တစ်ခါຫນွေဥတီတွေရောင်းပြီးတော့လည်း CDM မျိုး support လုပ်လို့ Google Form တွေဖြည့်ခိုင်းနေပေါ့เนาะဖြည့်ခိုင်းတာတော့၅ချိန်လောက်နဲ့တူပဲရှင်အဲကျမတီးသလောက်တော့တိတိပပ support တည်ရလို့လည်းမရှိပါဘူးဟိုကျမတို့ရဲ့ဒီမိတ်ဆွေတငယ်ချင်းတွေလက်နှမ်းပြီးတာဆော့ဆော့ကပြောတဲ့အောက်ခြေဝန်ထမ်းတွေကိုကျမတို့ဟိုအစောပိုင်းမှာကိုနိုင်သလောက်ဒီလိုမျိုးတွေချိတ်ဆက်ပြီးတော့အကူအညီပေးခဲ့တဲ့အခါသူတို့စီကရင်ဖွင့်တန်ကလည်းပဲဒီလိုပါပဲရှင်ဟိုသူတို့ကိုတိတိပပဘာတခုမှအဲ့လိုထောက်ပံ့မှုရလို့လည်းလာပါဘူးရှင်စီရီယံဝန်ထမ်းတွေနဲ့ပတ်သက်ရင်တချို့သောဝန်ထမ်းတွေကတော့ငကိုတွေကဟိုတခြားလုပ်ငန်းတွေတွဲဖက်ပြီးတော့မိဘတွေကအဆင်ပြေတဲ့ဝန်ထမ်းတွေရှိသလိုဒီအောက်ခြေဝန်ထမ်းတွေကြတော့ဓာစာလေးနဲ့မိခိုပြီးတော့နေကြရတာပေါ့တချို့သားသမီးတွေရှိမယ်တချို့မိဘတွေရှိတယ်ပေါ့နော်ဒီစာဝန်တွေကျန်းမာရေးတာမိုးတွေရှိတယ်ပေါ့အခုကတော့နည်းနည်းတစ်နှစ်လဲကျော်လာပြီဆိုတော့သူတို့တတ်နိုင်တဲ့အပိုင်းလေးပေါ့နော်ဘလို့ပဲဖြစ်ဖြစ်စွာစွာပြောတဲ့ဒီနေနိုင်တဲ့ဝန်ထမ်းတွေကိုတော့ဟိုတီးချပေါ့ပြဿနာမရှိပါဘူးအဲ့ဒီအောက်ခြေဝန်ထမ်းတွေကြတော်တော်ခက်ခဲတယ်ရှင့်တော်တော်ကိုတို့မှာဟိုစားဝတ်နေအဆင်မပြေအလောက်ကင်အဆင်မပြေဒါတဲ့ပိုဆိုးတာကတော့ရွာတွေမှာမီးရှို့ထားပြီးတော့ထွက်ပြေးနေရတဲ့ဝန်ထမ်းတွေနဲ့နောက်905ကိုင်နဲ့ပြေးနေရတဲ့ဝန်ထမ်းတွေဆိုရင်အဲ့တော့ကိုယ်အိမ်ကိုယ်ပါဝန်ကျင်မှာတည်ကြမနေရတဲ့ရှင်လာစားရလဲမရငကိုတွေကလည်းတို့ကအဲ့ဒီအောက်ခြေဝန်ထမ်းတွေဖြစ်တဲ့အတွက်တော်တော်ကြီးကိုဆူဆူဝါးနဲ့တို့ရင်ဆိုင်နေရတာတွေ့ပါတယ်ရှင့်ကျမတို့အနေနဲ့ကလည်းပဲသူမကယ်နိုင်ကိုမကယ်နိုင်အဲ့လိုမျိုးတွေတော့ရှိတာပေါ့เนาะဖြစ်နိုင်ရင်တော့အညူကြီးဆိုရကပဲဖြစ်ဖြစ်နိုင်တဲ့သူတွေကပဲဖြစ်ချိတ်ဆက်ပြီးတော့အဲ့လိုဝန်ထမ်းအောက်ခြေဝန်ထမ်းလေးတွေကိုရောက်အောင်ဟိုအပေးမှုနဲ့တမျိုးပောက်ပံ့မှုနဲ့တမျိုးလေးကိုတော့
လုပ်ပေးစေချင်ပါတယ်လို့ဒါကတော့ကျမရဲ့စာနာလေးကိုပြောပြတာပါရှင်ဟုတ်ကဲ့ကျေးဇူးပါဟုတ်ဟုတ်ကဲ့ပါဆရာမကြီးအာကျွန်တော်တို့ဒီနောက်ပိုင်းမှာတော့ဒီ CDN တွေရဲ့စာဝန်တွေအခက်အခဲတွေကိုဘယ်လိုဖြေရှင်းကောင်းမလဲဆိုတဲ့ဥစ္စာပေါ့လေဒါတွေကိုနောက်ပိုင်းမှာဆက်ပြီးဆွေးနွေးပါမယ် NUD အစိုးရအနေနဲ့လည်းသူပါလေဒီလောက်ကန်စာရကတဲ့အခက်အခဲတွေအများကြီးရှိနေတာပေါ့လေရှိနေတဲ့အခါကျတော့ကျွန်တော်တို့စဉ်းစားတာကြတော့ဒီဟာတွေကို NUD အစိုးရကလည်းထောက်ပံ့ပေးဖို့အစီအစဉ်တွေ plan တွေဘယ်လိုချရင်ကောင်းမလဲဆိုတဲ့အစားကိုစဉ်းစားစီတင်တဲ့စိတ်ရှိတယ်နောက်တစ်ခုကလည်းပဲကျွန်တော်တို့ဒီတာမန်ပြည်သူတွေအနေနဲ့ရောဘယ်လိုစုဖွဲ့မှုတွေနဲ့ဘယ်လိုထောက်ပံ့မှုတွေနဲ့ဘယ်လိုအစီအစဉ်တွေဆွဲပြီးတော့ဖြည့်ဆင်းမလဲဆိုတဲ့ဥစ္စာလေးတွေကိုလည်းကျွန်တော်တို့သက်ဆိုင်ရာစီတင်လုပ်နေတဲ့ပုံကိုယ်တွေပြည်သူလူထုတွေကနေပြီးတော့စဉ်းစားပြီးတော့စီစဉ်ဆောင်ရွက်လို့ရနိုင်တဲ့အပိုင်းတွေရှိမယ်လို့ထင်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းပြီးရင်တော့ဆရာမတို့တိကျအကြံပြုလို့ရပါတယ်။တော့ဆိုတော့ကျွန်တော်ကိုထက်မြတ်တို့ကိုလင်းထောင်တို့ဘက်ကိုဆက်ပါမယ်။ဒါကိုထက်မြတ်တို့ကိုလင်းထောင်တို့ကဒီစီစဉ်လောက်လာတဲ့အခါမှာဒီတက်ဖက်အပိုင်းမှာဆရာတို့ရဲ့အဝင်းဝိုင်းမှာပဲဖြစ်ဖြစ်ဆရာတို့ကိုယ်တိုင်ပဲဖြစ်ဖြစ်ပေါ့လေ။အဲဒေလူအခက်ခဲတွေကြုံရလဲ NUD အစိုးရရဲ့အထောက်ပံ့နေဘလူရနေလေ။အဲဒီပေါ်မှာဆရာတို့ရဲ့စိတ်ထဲမှာရှိတဲ့ခံစားချက်တွေတခုပြောချင်တာရှိလို့ရှိရင်ပြောလို့ရပါတယ်ဆရာတို့နှစ်ယောက်လုံးပြောချင်လည်းရပါတယ်တယောက်ဖဲပြောလို့ပြည့်စုံမယ်ဆိုလည်းရပါတယ်ဆရာကျွန်တော်ထောက်ခံအားပေးတဲ့အစိုးရအတီးအနေနဲ့ကျွန်တော်စီဒီအန်နေပေါ်မှာဒီတပ်ဖက်မှာရပ်ပတ်ဝန်ထမ်းနေနေတော့ပေါ့တို့အနေနဲ့ထောက်ခံတာအားပေးတာတော့ကျွန်တော်အနေနဲ့ဂျင်းနှမှုရစီလောက်တဲ့ထောက်အောင်မျိုးပေါ့နော်တို့ထောက်ခံတယ်တကယ်လည်းအားပေးအားဟိုအချီးကျူးတယ်ပေါ့နော်ဒါပေမဲ့ခုနဆရာမပြောသွားသူပေါ့နော်ထောက်ပံ့ပေးတဲ့အပိုင်းမှာကြတော့ဒီနိုင်ငံအားနေသေးတယ်ပေါ့နော်ပြီးတော့ဒီနိုင်ငံရဲ့လက်ရှိအခြေအနေရမှလို့လေဒါစီဒီအန်တွေကအာယုံဆိုင်ခံရမှုကတဖြည်းဖြည်းနောက်ရောက်သွားမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ပြီးတော့ကျွန်တော်ပြည်သူတွေအနေနဲ့လည်းတဖြည်းဖြည်းပန်းလာတာမျိုးလည်းရှိတယ်အဲပြီးတော့ဒီအစိုးရအနေနဲ့ကလည်းပေါ့နော်ဟိုဒီစီဒီအန်ဆိုတဲ့အထောက်ပံ့တဲ့အပိုင်းအပြင်ပေါ့နော်တခြားအရေးကြီးဆောင်ရွက်နေရတဲ့အပိုင်းကဏ္ဍတွေအများကြီးရှိမယ်ဆိုတော့လေအဲဆိုတော့သူတို့မှလည်းအများကြီးအခက်အခဲရှိတယ်ကန့်သတ်ချက်တွေရှိတယ်အဲတချို့ဒီကန့်သတ်ထားတဲ့ခံရတဲ့အခြေအနေမျိုးအနေပဲသူတို့ရအောင်ထိုးပေါက်ပြီးလုပ်ပေးနေရတာဆိုတဲ့အတွက်ပေါ့နော်အများကြီးတော့သူတို့မှကတ်သက်ချက်ရှိမယ်လို့တော့ထင်တယ်ဒါပေမဲ့ဒီလို့အနေနဲ့စဉ်းစားတင်တာပေါ့နော်ဒါဒီမြေဥတော်လိုင်းရေးဆပါပြီဆိုတဲ့အခြေအနေမှာကနေကဒီစီဒီအန်တွေရဲ့အရေးပါမှုအရာရောက်မှုကအရေးကြီးတဲ့ခံရကဏ္ဍတစ်ရက်အနေနဲ့ပါခဲ့တာကိုမေ့ထားလို့မရဘူးပေါ့နော်မေ့မေ့ထားစီခြင်းမှုအဲဒီလိုအချိန်ကာလမျိုးမှာပေါ့နော်ဒီတိုက်ခိုက်ရေးပိုင်းတွေကိုပို့ပြီးအားပြုနေရတယ်အဲပို့ပြီးတော့အိုက်ပတ်ပိုင်းကိုအားဆိုင်နေရတယ်ဆိုမဲ့လည်းစီဒီအန်တွေကိုလည်းတစ်ချက်ပို့တဲ့ထောက်ပံ့မျိုးကူညီမှုမျိုးကိုပို့ပြီးတော့ပေးစီခြင်းပေါ့နော်အခုဆိုရင်စီဒီအန်တွေကဒုက္ခသည်တွေနဲ့မချတော့ဘာလို့လဲဆိုတော့ကာလကလည်းတစ်နှစ်ကျော်လာပြီဖြစ်တဲ့အတွက်ပေါ့နော်ဒီချိုးစီဒီအန်တွေဆိုရင်ချိုးလာပြောကြရပေါ့နော်ဟိုကျွန်တော်ကိုယ်တိုင်ကလည်းစီဒီအန်ဖြစ်တဲ့အတွက်သူတို့မကူညီပေးနိုင်တော့ကျွန်တော်မှစိတ်မကောင်းဖြစ်ရုံမှလွဲပြီးတော့ဘာမှမတတ်နိုင်ဖြစ်တော့ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့တက်နိုင်တာလည်းဘယ်တော့တက်နိုင်မလဲပေါ့နော်ဟိုဒီတောင်းကနန်းလောက်ပဲကျွန်တော်တက်နိုင်တယ်ဒါတော့မှအများကြီးမပေးနိုင်ဘူးပေါ့နော်လူတိုင်းမပေးနိုင်လာပြောသမျှကျွန်တော်မလုပ်ပေးနိုင်အဲ့တော့ကျွန်တော်ကတောင်းပန်ပြီးတော့ပဲနော်ဟိုစိတ်မကောင်းဖြစ်စွာနေပဲညင်းဆိုနေရရှိအဲဒါပေမဲ့ဒီအစိုးရတည့်အနေနဲ့ကြတော့အိုက်ထမကားတဲ့ဟိုထောက်ပံ့မှုမျိုးလုပ်ပေးနိုင်တော့ပေါ့နော်ဒီစီဒီအန်အနေနဲ့လည်းပို့ပြီးတော့နောက်ထပ်စီဒီအန်လှုပ်လာမဲ့လူတွေအတွက်လည်းအရင်အားကောင်းလာနိုင်တယ်အဲပြီးတော့ဒီလုပ်ပြီးသားစီဒီအန်တွေအတွက်လည်းပေါ့နော်အခုအနေနဲ့လည်းတိပံပြုမှုတစ်ခုလည်းရမယ်အဲထောင်ချောင်းလေးလေးလည်းဖြစ်သွားမယ်ဆိုရင်တော့ဒီညွေဦးဒေါ်လာရဲ့အောင်မြင်မှုအတွက်ကအများကြီးထောက်ပံ့ဖြစ်စေနိုင်ပါလိမ့်မယ်ဗျာကျွန်တော်ကတော့ထောက်ပံ့မရဘူးပေါ့နော်မရဘူးဆိုတာတည်းမယူလာပါတော့လေဟိုအဓိကကြောင်းရည်ရချက်ကကျွန်တော်စပြီးစီဒီအန်ဆက်လုပ်နေကွာဒီဒေါ်လာမှာပြန်ပါမယ်ပြန်လုပ်မယ်ငါတက်နိုင်တာငါလုပ်မယ်လို့တွေးထားကနေကွာပေါ့နော်အဲကျွန်တော်ကိုယ်ခုကိုယ်အားနဲ့လုပ်မယ်အဲပြီးတော့ကျွန်တော်မှရှင်းများဟန်နဲ့ကျွန်တော်လုပ်မယ်ကြိုးစားမယ်ဆိုပြီးကျွန်တော်ဆုံးဖြတ်ခဲ့တာဖြစ်တဲ့အတွက်အဲကျွန်တော်ရှင်းမြဟန်နဲ့ပဲကျွန်တော်ရောင်းချပေါင်းနေပြီကျွန်တော်လုပ်နေရတယ်ရှိပါအဲအဲ့လိုပဲသွားတယ်ပြီးတော့ကြဒီ NUG ကနေထောက်ပံ့ပေးတဲ့ဟာကျွန်တော်ဟိုမ join တာပေါ့နော်အဓိကကျွန်တော်မ join တာပါကျွန်တော်တို့အနေနဲ့ပြောမယ်ဆိုလဲများရလို့ရနိုင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်အတွေးကဒီကျွန်တော်ရမဲ့ဟာကိုတခြားကျွန်တော်တို့ခက်ခဲတဲ့လူတွေရသွားစီရင်တယ်ဆိုတော့အဲစိတ်မျိုးတွေးမိလို့ပေါ့နော်အဲကျွန်တော်တယောက်ရော့သွားလဲဟိုဘက်မှာတယောက်ပြီးထောက်ပံ့နိုင်နေမယ်ဆိုတော့တွေးမှုကြောင့်တော့ကျွန်တော်ကဟိုအထောက်ပံ့မယူခဲ့တဲ့သဘောပါဗျာဟုတ်ကဲ့ပါဆရာကျေးဇူးပါဗျာဟုတ်ဟုတ်ကဲ့ပါဆရာကိုရမေကျေးဇူးပါအဓိကတော့ကျွန်တော်တို့ရဲ့ဒီ CDN လှူရှားမှုဟာဒီမြန်မာမြေဥတော်လိုင်းမှာဒါတော်တော်ရေးပါတယ်ခံကဏပါတယ်လို့ကျွန်တော်တို့ယူဆပါတယ်ဘာကြောင့်လဲဆိုတော့သူဟာတွေးထက်တန်ယုံမှုမရှိဘဲနဲ့စေုပ်ချုပ်ရေးရန်ရာကိုပြိုကျစေနိုင်တဲ့တခုလီသောနီလန်လို့ဒါကျွန်တော်ယူဆပါတယ်လက်ရှိအချိန်မှာလည်းပဲဒီအချမ်းဘတ်စစ်ကောင်စီရဲ့အဓိကအခက်အခဲက
ဒီသူတို့ရဲ့အုပ်ချုပ်ရေးတွေကကောင်းကောင်းမွန်မွန်မလဲပတ်နိုင်တယ်မိမျိုးစုံသောစီဒီယံလှုပ်ရှားမှုတွေပေါ့လေအာဗန်မာဝင်မအပ်တာကစပြီးတော့ចောင်းသားတွေចောင်းမတက်တာအဆုံးဂျားတွေကဝန်ထမ်းတွေយုံမတက်တာအဆုံးဒီဟာတွေအားလုံးဟာစီဒီယံမူးမန့်တွေထဲမှာအကျုံးဝင်ပါတယ်အဲ့တော့ဒီစီဒီယံမူးမန့်ကိုအာကျွန်တော်တို့ကဒီထက်ရေးချေရှင်းတောင်းဆောင်ရွက်ဖို့လိုအပ်ပါတယ်ဒါမှလည်းမြန်မာဒေါ်လာရေးကအာလိုတဲ့ခီကိုရောက်နေမှာဖြစ်ပါတယ်လက်နက်ကင်ဒေါ်လာရေးကလည်းပဲအရေးကြီးတယ်လို့စီဒီယံလှုပ်ရှားမှုကလည်းအရေးကြီးတယ်ဆိုတာကိုဟိုပြည်သူတွေကိုလည်းတည်စေချင်တာပါပါတယ်အဲ့တော့ဟို NUD ဆိုတာလည်းစောစောပြောသလိုသူတို့လည်းရုံးခန့်လှုပ်ရှားရတဲ့အရာတွေအများကြီးရှိပါတယ်အဲ့တော့ရုံးခန့်လှုပ်ရှားနေရတဲ့အကြောင်းတရားမျိုးစုံတွေမှာဒီစီဒီယံဘက်ကိုသူတို့လိုအပ်တော့ထိမပံ့ပိုးနိုင်ဘူးမထောက်ပံ့နိုင်ဘူးမကူညီနိုင်ဘူးဆိုတဲ့ခါတွေရှိနေတယ်ထောက်ပံ့ကူညီပံ့ပိုးမှုတွေလည်းထိုက်တဲ့လောက်တော့ရှိပါတယ်သို့တော်လည်းပဲအဲတချို့အခြေအနေတွေကတော့ sympathetic number ဆိုလိုအာဒီအားရစရာမကောင်းတဲ့အခြေအနေတွေရှိတာပေါ့လေဆိုတော့တခြားနည်းနဲ့ကျွန်တော်တို့ဘာတွေစီဒီယံတွေကိုကူညီနိုင်မလဲပေါ့အဓိကကျွန်တော်နားလည်တာကမြို့တော်လန်ရေးဟာပြည်သူတွေကိုအားကိုကိုပြီးလောက်ကြတဲ့တော်လန်ရေးပဲအဲ့တော့ကိုအားကိုကိုပြီးလောက်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုအကြောင်းတရားတွေကိုကျွန်တော်တို့လုပ်လို့ရမလဲဒီစီဒီယံတွေပံ့ပိုးမှုနဲ့ပတ်သက်ပြီးဒါကိုလည်းဆရာဆရာမတို့ဝိုင်းဝန်းစဉ်းစားပြီးကိုဖြေရှားပေးစေချင်တာပေါ့လေအာလားတွေကကျွန်တော်တို့ခုဖိတ်ခေါ်ချင်တာကစကားဝိုင်းအစီအစဉ်ကိုငွေမောင်းတဲ့မီဒီယာတွေထုတ်လွှင့်တဲ့အချိန်မှာအာ comment box မှာရေးပြီးတော့လည်းပဲအကြံပြုနိုင်ပါလေဒီပေးသက်တွေအနေနဲ့ရောစီဒီယံဝန်ထမ်းတွေအနေနဲ့ရောအကြံပြုနိုင်ပါလေဒါကတော့ကျွန်တော်ဖိတ်ခေါ်တော့ပါလောလောဆယ်တော့ဟိုကိုလင်းထောင်အနေနဲ့ကျွန်တော်တို့ဘာတွေလုပ်နိုင်လဲဆိုတော့ကိုလင်းထောင်စဉ်းစားမိသလောက်လေးအာဆွေးနွေးပေးပါဦးကျွန်တော်တို့ပေါ့နော်အခုလောလေဒီမျိုးတော်လိုင်းမှာဆရာတို့ဆရာမတို့လည်းရှေ့ကပြောခဲ့သလိုပေါ့နော်ကျွန်တော်စီဒီယံလှုပ်ရှားမှုဟာတကယ်ကိုအရေးပါပါတယ်အဲပြောရရင်အခုချိန်ဒီစစ်ကောင်စီအနေနဲ့အိုးရွှေမှုရန်နေရာကိုမလဲပတ်နိုင်တာဒါစီဒီယံတွေရဲ့အားတကူလို့ပြောရအောင်ပြောရရင်ကျွန်တော်တို့ပြည်သူတွေရဲ့လုံးပို့ပြီးတော့အားတက်လာတဲ့အကြောင်းလဲမှာဒီစီဒီယံဝန်ထမ်းတွေအများပြားပါဝင်ခဲ့တဲ့အကြောင်းရင်းကလည်းတစ်ခုပါပဲပေါ့နော်အာဒီလိုလူရောပါနေပြီကျွန်တော်တွေဆက်ပြီးတော့လောက်ကြမယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲလိုပုံစံမျိုးဟိုဒါအကြောင်းရင်းတစ်ခုအဲမှာပါလာပေါ့နော်အဲ့တော့ဒီ CDM ရဲ့ကဏ္ဍတစ်ခုကိုလည်းပေါ့နော်ဟိုကျွန်တော်တို့တော်လိုင်းကြီးမှာတော့လူတိုင်းလူတိုင်းကမမေ့တဲ့အခြေအနေတစ်ခုမှာတော့ရှိတာပေါ့နော်အဲ့တော့ဆရာကတော့ပြောဆိုကိုအကုတ်ကိုပြီးလောက်တဲ့နေဦးတော်လိုင်းကြီးပေါ့နော်အဲ့တော့ဟိုကိုအကုတ်ကိုပြီးလောက်တဲ့နေဦးတော်လိုင်းကြီးမှာကျွန်တော်တို့အနေနဲ့ဟိုကိုချင်းချင်းပေါ့နော်အဲဒီတော်လိုင်းကြီးအတိုင်းဝန်းကြားထဲမှာပဲအဲဒီ CDM ရဲ့ထောက်ပံ့မှုရအောင်ချိုးသားမှုတွေပြုလုပ်ရတာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အစီအစဉ်ကောင်းတွေများစွာနဲ့စီဒီယံဝန်ထမ်းတွေအတွက်ခံစားရကိုကျွန်တော်တို့ဖွင့်လှစ်ဖို့လိုတယ်လို့ကျွန်တော်အနေနဲ့မြင်တယ်ဥပမာကျွန်တော်တို့ဟို clip to donate လို့အရာမျိုးဒီကျွန်တော်တို့ဒီလက်နက်ကင်ဒေါ်လာရေးမှာအဓိကအကြီးမားဆုံးအထောက်ပံ့ကြီးတစ်ခုလိုမျိုးဥပုံပဲဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးပဲကျွန်တော်တို့ပေါ့နော်စီဒီယံဝန်ထမ်းတွေအတွက်သူတို့ကိုယ်တိုင်ပါဝင်ပြီးတော့ဟိုလုံနိုင်တဲ့ပေါ့နော်ပုံစံမျိုးလေးတွေခံစားလေးတွေကိုကျွန်တော်တို့လုပ်ပေးရမယ်လို့ကျွန်တော်ကတော့မြင်တယ်ဥပမာဟိုဒီအဲကျွန်တော်တို့စီဒီယံဝန်ထမ်းတွေရဲ့အားနဲ့ပဲ clip ကြမယ်ဟို clip လို့ရတာလေးတွေကိုသူတို့အတွက်အချိုးကျခွဲဝေပေးတဲ့ပုံစံမျိုးလေးတွေဒီလိုပုံစံမျိုးလေးတွေကိုကျွန်တော်တို့ဟိုပြုလုပ်ပေးရမယ်ဒါသူတို့အတွက်အလုံးကင်ခွန်းလန်းတစ်ခုလိုမျိုးကျွန်တော်တို့ဟိုတတ်မှတ်ပြီးတော့လုပ်ပေးနိုင်ရင်ပို့ပြီးတော့တော့သူတို့အနေနဲ့ထဲထဲဝင်ဟိုပါဝင်ဆောင်ရွက်ကြလိမ့်မယ်လို့မြင်တယ်ပေါ့နော်အဲ့လိုခံစားတွေကိုလည်း NUG အနေနဲ့ဟိုလုပ်ပေးစီခြင်းတယ်အခုကကအဲ့ဒါတစ်ခုကျွန်တော်မတွေ့ရဘူးပေါ့နော်ကျွန်တော်ဟိုနေဦးတော်လည်းရေးမှာဒီအခုချိန် online ပေါ်ကလှုပ်ရှားမှုတွေကနေပြီးတော့အထောက်ပံ့နေများစွာရနေတာတွေ့ရပါတယ်။ဒါပြောရရင်ကျွန်တော်နေဦးတော်လည်းရင်မှာပါဝင်တဲ့သူတွေရဲ့ဘောတော့တီထွင်ဖန်တီးနိုင်မှုစွာလေအရန်ကိုကောင်းမွန်လို့ပဲဖြစ်ပါတယ်။ကျွန်တော်တို့ဒီပြပကအထောက်ပံ့တွေကိုဟိုကျွန်တော်တို့ပြထမဆုံးမျှော်လင့်ကြတယ်။ဒါပေမဲ့မရတဲ့အချိန်မှာကိုယ်အကူကူပြီးကြိုးစားကြတဲ့အချိန်မှာဒီလိုမျိုး idea တွေကိုထုတ်လာနိုင်တယ်။ဒီလိုမျိုး idea ကနေပြီးတော့ကျွန်တော်နေဦးတော်လည်းရင်ကိုအထောက်ပံ့ဖြစ်စေတဲ့အရာတွေလည်းအများကြီးပဲပေါ့။အဲ့တော့ကျွန်တော်တို့ကအလှူရှင်တွေစီကပဲတိုက်ရိုက်မျှော်လင့်နေလို့မရဘူး။ကျွန်တော်တို့ဒီကိုပိုင်စွာအားတွေကိုလည်းကျွန်တော်တို့အသုံးချဖို့လုပ်ရပါတော့အဲ့တော့အလောက်ကရင်ဖွင့်လန်းအစီအစဉ်တွေကိုလည်းအခုချိန်မှာစီရန်ဝန်ထမ်းတွေအတွက်စဉ်းစားပေးဖို့လုပ်ရဥပမာကျွန်တော်တို့ကာလတစ်ခုရောက်လာပြီဆိုတာနဲ့ကျွန်တော်တို့လွတ်မြောက်နယ်မြေတွေဖန်တီးလာနိုင်မယ်အဲကျွန်တော်တို့ NUG ရဲ့စိုးမိုးနယ်မြေတွေထိန်းချုပ်နယ်မြေတွေရရှိလာပြီဒီလိုနယ်မြေတွေမှာကျွန်တော်တို့စီရန်ဝန်ထမ်းတွေလည်းယာလာချက်ဒီဒီလိုမျိုးပုံစံမျိုးတွေပေါ့နော်ကျွန်တော်အခုချိန်တည်းကပြင်ဆင်ထားနေတယ်လို့မြင်တယ်တက်ဆိုင်ရာတာဝန်ရှိသူတွေကတော့လုတ်ထားလိုက်မယ်လို့တော့ကျွန်တော်မျှော်လင့်နေတယ်။အဲ့ကြရရလဲစီဒီယံဝန်ထမ်းတွေအတွက်လုတ်ကင်ပေးကြဖို့ကျွန်တော်အနေနဲ့ဒီကနေပြီးတော့တောင်းဆိုလိုတယ်။စီဒီယံဝန်ထမ်းတွေဒီကျွန်တော်နေဦးတော်လည်းရဲ့တောက်တိုင်တစ်ခုဖြစ်ပါတယ်။စစ်တပ်ရဲ့စီရေးဆိုင်ရာလုပ်ငန်းတွေ
အဲသူတို့ရဲ့အရက်ဖတ်ဆိုင်ရာအုပ်ချုပ်ရေးစီးဆိုင်ရာအုပ်ချုပ်မှုတွေစီးဆိုင်ရာထောက်ပံ့ပို့ဆောင်မှုလုပ်ငန်းတွေကောင်းကောင်းမွန်မွန်မလဲပတ်နိုင်တာဒီ CDN ဝန်ထမ်းတွေကြောင့်အများကြီးဖြစ်ပါတယ်ဒီ CDN ဝန်ထမ်းတွေရဲ့ခံစားရမှုပုံမှန်ကောင်းမွန်တဲ့အစီအစဉ်ကောင်းတွေနဲ့လောက်ကင်ပေးကြဖို့ကျွန်တော်အနေနဲ့ဟိုဒီနေရာကနေပြောချင်ပါတယ်ဗျဟုတ်ကဲ့ပါကိုလင်းထောင်ဝင်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဆရာပြောတဲ့ click to donate ကိုကျွန်တော်နားလည်တာတော့ CDN ဝန်ထမ်းတွေကကိုယ်တိုင် click လုပ်မယ်ဒီ click ကရလာတဲ့ဝင်ငွေကိုမှအဲ့သူတို့အနေနဲ့တစ်ဖက်ကလက်နက်ကင်ဒေါ်လာရေးကိုလည်းထိုက်တင်တဲ့ဂျာကနုတ်တစ်ခုယူနိုင်မယ်။သူတို့ရဲ့စာဝတ်နေရေးကိုလည်းပဲထိုက်တင်တဲ့ဂျာကနုတ်တစ်ခုယူနိုင်မယ်ဆိုတော့အစီအစဉ်လေးတွေကိုအဖွဲ့အစည်းတွေကပဲဖြစ်ဖြစ်အဲကိုလင်းထောင်ကတော့ NUD ကိုဦးတည်ပြီးပြောတာပေါ့လေ။အဲ့တော့ NUD ကတောင်းရှိတဲ့လူကြီးတွေကအစီအစဉ်ပေးနိုင်တယ်လေဒီလို click to donate အစီအစဉ်တွေမှာ CDN ဝန်ထမ်းတွေကဒီမှာပြီးမှာတိတ်နဲ့ချီပြီးရှိပါမယ်။အဲ့တော့တိတ်နဲ့ချီနေရှိတဲ့လူတွေက why me click ကြလို့ရှိရင်ပါစနစ်တစ်ခုလည်းဒီဘက်မှာဝင်လို့တိုးလာတယ်လို့အာတစ်ဖက်ကပတ်စနစ်တစ်ခုလဲစီဗီယံဝန်ထမ်းတွေအတွက်ကြိုးခမ်းစာကိုရရမယ်လို့ကျွန်တော်နားလည်ပါတယ်။သို့တော်လည်းပဲဦးစီးဦးဆောင်လုပ်မဲ့ပုဂ္ဂိုလ်အဖွဲ့အစည်းတွေအနေနဲ့တော့ဒါအိုင်ဒီယာတစ်ခုဖြစ်ပါတယ်။ဒါလေးကိုစဉ်းစားပြီးတော့ဝိုင်းဝန်းဆောင်ရွက်ပေးကြမယ်ဆိုရင်တော့ဒါလည်းတစ်ဖက်တစ်လမ်းအထောက်အကူပြုမယ်လို့ကျွန်တော်ယုံကြည်ပါတယ်။အဲ့တော့ကျွန်တော်တို့ဟိုမီဒီယာအနေနဲ့လည်းပဲဒီစီဗီယံဝန်ထမ်းတွေနဲ့အခုလိုစကားဝိုင်းတွေပြောမယ်။အာနောက်တစ်ခုစီဗီယံတွေရဲ့စကားသံတွေကိုကျွန်တော်ထုတ်လွှင့်ပေးဖို့အစီအစဉ်တွေကျွန်တော်တို့ကြိုးစားပြီးလှုပ်ဆောင်နေပါတယ်။ဒီအတွက်လည်းစီဒီယံဝန်ထမ်းတွေကိုတစ်ဖက်တစ်လမ်းကထောက်ပံ့ပေးနိုင်မဲ့အစီအစဉ်လေးတွေကိုကြိုးစားဆောင်ရွက်နေပါတယ်။ဒါလည်းကျွန်တော်တို့လုပ်နိုင်တဲ့အကူပေါ့လေ။အလားတူပဲဆရာမအနေနဲ့ရောဒီလိုမျိုးထောက်ပံ့အစီအစဉ်တွေကိုတွေးမိတာရှိလို့ရှိရင်လည်းပဲပြန်ပြောင်းဝေပေးပါအောင်လို့။ဟုတ်ကဲ့ပါရှင်။ဟုတ်။ကျွန်မအနေနဲ့ကတော့အဲ့လိုမျိုးတွေအစီအစဉ်တွေကိုတော့ကျွန်မတို့လည်းလမ်းမမီဘူးပေါ့နော်။ဒါပေမဲ့ဆော့ဆော့ကဘုန်းကြီးနှစ်ထောင်ပြောသလိုပဲကျွန်မတို့ဒီ CDM နေဟိုအားဖြစ်စီအောင်ဟိုမရိုင်းလဲသွားအောင်ပေါ့နော်။တကယ်တော့ CDM ကတော့ဒီနေဦးတော်လိုင်းရဲ့တက်ဦးလို့ပဲပြောလို့ရမှာကျွန်တော်တို့ထိတ်ဆုံးကပေါ့နော်ဟိုတနိုင်ငံလုံးပါဝင်ခဲ့ရင်ပဲကျွန်တော်တို့အရင်ဆုံးဒီသူတို့ရဲ့ရန်နေရာတွေရက်သွားအောင်ကျွန်တော်တို့ CDM နဲ့ကို join ခဲ့တယ်အဲထင်တဲ့တိုင်းလည်းသူတို့ရန်နေရာတွေကကောင်းကောင်းမလဲပတ်နိုင်ခဲ့ဘူးပေါ့နော်သူတို့အပိအမြောက်လူနည်းစုနဲ့ပဲဖြစ်တယ်လို့သွားနေကြတာပေါ့ CDM အားလုံးဒီ decision ပြတ်သားစွာနဲ့လုပ်ခဲ့တာဖြစ်တဲ့အတွက်ခုချိန်မှာတော့ဟို CDM အရေးအတွက်တွေ NaN CDM အရေးအတွက်တွေကအော် stable ဖြစ်သွားပြီလို့ထင်ပါတယ်။ဥပါလဲဆိုတော့ကျွန်တော်တို့ဒီစစ်သား CDM တွေနဲ့ရဲဝန်ထမ်း CDM တွေပို့ပြီးတော့အားကောင်းလာအောင်ပဲကျွန်တော်တို့မျှော်လင့်ချက်ပို့ပြီးထားဖို့လိုပါတယ်။ဆုံးဖြတ်ပြီးသားဖြစ်တဲ့အတွက်အားလုံးကတို့ဘာဖြစ်ဖြစ်ကျွန်တော်တို့ကတော့ဒီအဆုံးထိသွားကြမှာပါပေါ့နော်။ကျွန်တော်တို့ဒီလက်နက်မီတာဝန်ထမ်းတွေအားလုံးအောက်ခြေဝန်ထမ်းတွေရောအဲတကယ်ချင်းတွေလည်းရှိပါတယ်။ဒါတွေအားလုံးကလည်းစောစောပြောဆိုပဲသူတို့လည်းပဲအဆုံးထိသွားကြမှာပါပဲ။အဲ့တော့ဒီလုံနေတဲ့ CDM လေးတွေကိုပို့ပြီးတော့မှအော်အားတက်တရောရှိလာအောင်အဲ့လိုလေတခုခုသူတို့ကိုဒီ supporting လေး program လေးရှိမယ်ဆိုရင်တော့အတိုင်းထက်တော့ကျမတို့ဟိုဝမ်းသာပါတယ်ရှင်ဒါကဟိုကျမအနေနဲ့မဟုတ်ဘဲနဲ့ဒီခုမြင်နေရတဲ့ဝန်ထမ်းတွေအတွက်ပို့ပြီးတော့ဟို attention ထားပေးရင်တော့ပို့ပြီးတော့ကျမတို့ကြိုးစားပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါဆရာမကြီးကျွန်တော်အပတ်စဉ်လည်းတင်ဆက်မှာဖြစ်တဲ့အတွက်ကြောင့်မလို့နောက်ပိုင်းမှာလည်းတခြားသော CDN တွေရဲ့အမြင်တွေယူဆတွေသူတို့ရင်ဆိုင်နေရတဲ့ဘဝအခြေအနေတွေကိုကျွန်တော်တို့ဟိုဒီကနေ့တစင်ကျွန်တော်တင်ဆက်နိုင်မှာဖြစ်ပါတယ်အခုနောက်ဆုံးပိတ်အနေနဲ့တော့ဟိုဆရာကိုထမ်းမြတ်ကိုပဲကျွန်တော်ဟိုဖိတ်ခေါ်လိုက်ပါမယ်ဆရာကြီးကျွန်တော်တို့ဒီ CDN လှူရှားမှုနဲ့မြမနူဒေါ်လာရေးဟာဘယ်လောက်အထိရှေ့ဆက်ပြီးခရီးရောက်နိုင်မလဲဘယ်လောက်အထိ CDN လှူရှားမှုဟာအရေးပါတယ်လဲအခုလဲဒီလူတို့ကတော့နားလည်ပြီးသားပါသို့တော်လည်းပဲဆရာအနေနဲ့ပို့ပြီးတော့ awareness ရအောင်ဟိုသူတို့မေ့နေတဲ့သတိမထားမိတဲ့လက်နက်ကင်ဒေါ်လာရေးဘက်ကအာတန်နေတဲ့အချိန်မှာဟိုအယူမပူမိတဲ့အရာလေးတွေရှိမယ်ဆိုရင်အဲဒီဘက်ကိုလည်းမြို့မုံမေးအောင်ပေါ့လေဒီလိုပြောလို့ကျွန်တော်တို့ကလက်နက်ကင်ဒေါ်လာရေးကအရေးမကြီးဘူးလို့ဆိုတော့မဟုတ်ပါဘူးလက်နက်ကင်ဒေါ်လာရေးကမြန်မာနေဦးဒေါ်လာရေးအတွက်မရှိမဖြစ်ဖြစ်ပါတယ်အဲအလားတူပဲ CDN လှူရှားမှုကလည်းမြန်မာနေဦးဒေါ်လာရေးအတွက်မရှိမဖြစ်အရေးပါပါတယ်ဒီအကြောင်းအရာလေးကိုဆရာအနေနဲ့ဒီကူတွေအနေနဲ့ပုံနာလဲပါအောင်ပြောကြပေးပါအောင်လို့ဟုတ်ကဲ့ပါဘုရားအဓိကမှာတော့အခုရှစ်ကောင်စီအနေနဲ့ကဒီအဖက်ဖက်ကနေဖိအားမျိုးစုံတို့ကြုံနေရတာပေါ့နော်ကြုံနေရစီရေးရှိမဲ့နိုင်ငံရေးရှိမဲ့ခုနလိုမျိုးပေါ့နော် CDN ဆိုတာလည်းဒီဖိအားတွေကတခုအပါဝင်ပဲပေါ့ဒီ CDN နေကြောင်းမလို့သာတို့ရဲ့အချို့မှုရန်နေရာတွေအခုချိန်ထိပြန်လဲကောင်းမွန်တိဆောက်လို့မရတာတွေဆက်ပြီးလဲပတ်မနိုင်တာတွေအဲ့လိုမျိုးဖြစ်လာတာပေါ့နော်အဓိကဒီ CDN နေရဲ့အင်အားဒီ CDN နေရဲ့အားတစ်ခုပေါ့နော်ဒီတော်လိုင်းမှာအားတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့အငင်းပွားစရာကိုမလိုဘူးပေါ့နော်အဲ့တော့ဒီ CDN နေဘလောက်ကြာကြာဒီဆက်သွားနိုင်မလဲဆိုတာကျွန်တော်ဒီဘက်ကဒီတော်လိုင်းရဲ့တပ်ဖွဲ့အနေနဲ့ပေါ့နော် CDN နေပေါ်မှာဘလောက်ထိအလေးထားတယ်ဒီ CDN နေကိုဘလောက်ထိထောက်ပံ့ပေးနိုင်တယ်ဆိုတာပေါ်မှာလည်းအများကြီးမူတည်သွားမယ်ပေါ့အဲအဲ့ဒါနဲ့ပတ်သက်လို့လည်းပေါ့နော်ခုနကကျွန်တော်ညီပြောလို့
ကျွန်တော်တက်နိုင်တာပေါ့နော်ခုနလို CDD လိုမျိုး click to donate လိုမျိုးဒီ click ကနေပြီးရတဲ့ငွေကြေးပေါ့အဲ့လိုနေရာမျိုးတွေကိုဒီ CDN ဝန်ထမ်းတွေအနေနဲ့ဝင် click ပေါ့နော်ဝင် click ကျွန်တော်အနေနဲ့အဲ့ရလာတဲ့ဒီငွေကြေးတဲကဒီသူတို့တကယ်လို့ပေါ့နော်ဒီ CDN ဝန်ထမ်းတယောက်က click မယ်သူတစ်လလုံး click တဲ့ငွေကြေးကတသိန်းရမယ်ဆိုရင်အဲသူ့အတွက်ကိုကျွန်တော်က5,000ပေးမယ်ပေါ့နော်ကျန်တဲ့5,000ကိုကျွန်တော်မြေဥဒေါ်လာအိမ်မှာကျွန်တော်လိုအပ်တဲ့နေရာမှာပြန်သုံးမယ်ဆိုပြီးကျွန်တော်အဲစီစဉ်လေးတစ်ခုလောက်ထားပါတော့ဒါကိုလည်းကျွန်တော်ရက်ပိုင်းအတွင်းမှာကျွန်တော်ဒီဥစ္စာကိုကြီးညာပါမယ်ဒီဒေါ်လာမှာပါဝင်တဲ့လူတူတူပြောက်တဲ့တစ်ဖွဲ့တည်းကလောက်တာဖြစ်တဲ့တော့ဗောနော်အဲ့လိုမျိုးအစီအစဉ်တွေဒါတခြားအဖွဲ့တွေမှာလည်းရှိလာမယ်ခုနလိုမျိုးဗောနော်စီတူတီတို့ဘာလို့မှာလဲအဲ့လိုအစီအစဉ်တွေခွဲခြားပြီးတော့ပေါ်ထွက်လာမယ်ဆိုရင်စီဒီအန်အနေနဲ့ဗောနော်အရန်အသက်ရှူချောင်သွားမယ်ပြီးတော့အရန်လည်းဟိုပေါ့ရှေ့ဆက်ဖို့အတွက်အားရည်နေဖြစ်သွားမယ်ပြီးရင်နောက်ထပ်ဒီ CDM လောက်လာဖို့အတွက်လည်းဒါကတွန်းအားတစ်ခုဖြစ်သွားမယ်ဗောအဲ့လိုမျိုးတွေးမိအတွက်ကျွန်တော်အစီအစဉ်တွေကတော့ရှိပါတယ်အဲဒီဥစ္စာလေးအကောင့်ထဲပို့ပြီဆိုရင်တော့ကျွန်တော်အကုန်လုံးဒီပါဝင်နိုင်အောင်ပေါ့နော်ဆရာတို့အနေနဲ့လည်းကူညီပေးကြပါဆရာတို့ဆရာမတို့ရောညီလေးတို့ရောကူညီပေးကြအောင်အဲအဲ့ဒါလေးလည်းပြောချင်ပါတယ်အဲပြီးတော့ဒီနေဦးတော်လည်းအိမ်မှာဒီ CDN ရဲ့အခန်းကဏ္ဍဘယ်လောက်အရေးကြီးတယ်ဆိုတော့ကျွန်တော်အလုံးသိထားပြီးရတဲ့အတိုင်းပဲပေါ့နော် CDN မလုပ်သေးတဲ့လူတွေအနေနဲ့လည်းပေါ့နော်ဒီ CDN မှာပါဝင်လာဖို့အတွက်ကျွန်တော်အနေနဲ့တိုက်တွန်းချင်တယ်ပေါ့တိုက်တွန်းချင်တယ်ဆိုတာဒီစနစ်ဆိုးအနေနဲ့ဒီစနစ်ဆိုရှင်းဆက်နေနိုင်သေးတယ်ပေါ့နော်ကျွန်တော်ရဲ့နာကက်တွေကျွန်တော်တားသမီးတွေရဲ့နာကက်တွေကအခုလိုမျိုးပဲเนาะဟိုကိုမှန်ရဆိုလည်းမပြောရဲဘာမှန်မှန်ကိုဘာမှမပါနော်ဟိုဘာမှရဲဝုံးမပြောရဲသူတို့ပြောသမျှသူတို့လုပ်သမျှဘကောင်းငုတ်ခံနေရမယ်ဆိုတော့အဖြစ်မျိုးတွေကနေကင်းဝေးနိုင်ဖို့အတွက်ကိုကျွန်တော်ကအခုစူးစမ်းနေကြဟိုလုပ်နေကြတာပေါ့နော်အဲ့အရာတွေကိုတကယ်ကိုသဘောပေါက်ပြီးတကယ်ခံယူချက်နဲ့ဝင်လာကြဖို့လိုတယ်ပေါ့နော်အဲအဓိကခံယူချက်ဆိုတာလေကျွန်တော် CDN ထွက်လာပါလို့ပြောတဲ့အချိန်မှာတချို့ကဟိုခံယူချက်မရှိပဲထွက်လာရချို့ကြခံယူချက်တွေအများကောင်းပြီးထွက်လာကြရပါတော့เนาะအဓိကတော့ဟိုကျွန်တော်တို့လာဆက်သွယ်တဲ့အထဲမှာလဲပါလာသေးရေပေါ့เนาะတချို့ဆိုလဲအဲသူတို့ဘာလုပ်ပေးမှာလဲပေါ့เนาะအဲသူတို့ကိုဘာတွေအမှန်ကန်ရှိလဲဆိုတဲ့ဟာမျိုးပေါ့ကျွန်တော်တို့တိုက်တွန်းခဲ့တာကျွန်တော်တိုက်တွန်းချင်တာကြတော့အဲ့လိုပေါ့เนาะဒီစနစ်မှာပါဝင်လာဖို့ဒီစနစ်ဆိုးကိုတော်လန်တဲ့နေရာမှာဒီပြည်내ပြည်သူတွေနဲ့သသားတွေပါဝင်လာဖို့တော့ကျွန်တော်တိုက်တွန်းခဲ့တာဖြစ်တဲ့အတွက်အဲသူတို့ခံယူချက်အနေနဲ့ဒီအခွင့်အရေးတွေကိုမျှော်မှန်းပြီးတော့ထွက်လာတာမျိုးလည်းကျွန်တော်တို့ကမဖြစ်စေချင်ဘူး။အဲအတက်နိုင်ဆုံးတော့ကျွန်တော်ကလုတ်ပေးချင်တာပေါ့နော်။ဒီထွက်လာတဲ့ CDN တွေအကုန်လုံးကိုတော့တက်တောင်တက်တာနဲ့ကိုယ့်ဘက်ကိုကောင်းမွန်ရှေ့ဆက်နိုင်အောင်အထောက်ပံ့ကောင်းကောင်းပေးနိုင်ပြီးတော့ကျွန်တော်တို့လုတ်ပေးချင်တာရှိတယ်။ဒါပေမဲ့ကျွန်တော်လက်ရှိအခြေအနေကဘိုင်းဝင်လုတ်ဆောင်နေရတဲ့အခါမျိုးမှာတော့အားတင်းပြီးတော့အဲဆက်ပြီးတောင်းခံပေးကြပါအောင်ပေါ့နော်။ပြီးတော့ဒီ CDN မလုတ်သေးတဲ့လူတွေကိုလည်း CDN စနစ်မှာပါဝင်လာဖို့အဲအဲ့ဒါလေးလည်းတိုက်တွန်းချင်တယ်။ဒါမှသာပေါ့နော်။ဒီလူတွေအလုံးပါဝင်လာပြီးဆိုမှသာဒီကျွန်တော်နေဦးတော်လိုင်းရေးဒီအောင်မြင်မှာဖြစ်တယ်ပြီးတော့ဒီစနစ်ဆိုလဲသာဝရကွေပြောက်သွားမှာပဲဖြစ်တယ်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ကျေးဇူးပါကိုဖက်မြေကြီးတခုတတိယလို့ပါဆရာမလည်းတတိပြီးတော့အဓိကကတော့ဒီအနန်စီဒီယန်ရဲ့အခန်းကဏ္ဍပေါ့လေဒီစီဒီယန်မလုံနိုင်သေးပေမဲ့ဒါစုခြေတဲ့ကြောင့်အခြားအကြောင်းကြောင့်စီဒီယန်မလုံသေးနိုင်တဲ့လူတွေရှိပါတယ်ဒီစီဒီယန်မလုံသေးနိုင်ပေမဲ့တို့ဒီနေဦးတော်လိုင်းရေးကိုတစ်ဖက်တစ်လမ်းအနေအားပေးကူညီနေတယ်ကျွန်တော်တို့လည်းပြောရရင်တက်တွင်းကဖဲသည်ဆိုတဲ့ပုံစံမျိုးတွေပေါ့နော်တရင်ပေးတယ်ဒါရက်ဖက်ဝန်ထမ်းတွေထဲမှာလည်းဒီလိုတရင်ပေးနေတဲ့လူတွေရှိပါတယ်သို့တော်လည်းပဲဒီချမ်ပါစစ်ကောင်စီဘက်ကနေပြီးတော့လုံးဝရက်တည်ပြီးတော့ဒီအမာခံဝန်ထမ်းတွေအမာခံစစ်တပ်တို့ရဲတို့ကပုံကိုရှိနေပါသေးတယ်ဒီလူတွေကလည်းပဲ online တွေပေါ်မှာဒီ CDN လုတ်ထားတဲ့ဝန်ထမ်းတွေကိုနေမျိုးစုံနဲ့တိုက်ခိုက်မှုတွေလုပ်နေတာကျွန်တော်တွေ့ရပါတယ်ဒါလေးနဲ့ပတ်သက်ပြီးတော့ဘယ်လိုတုံ့ပြန်တင်လဲဆိုတာလေးကိုကျွန်တော်တို့ဆရာတို့ဆရာမတို့တူဦးချင်းစီခတ်တူတူလေးဆွေးနွေးပြီးတော့ဟိုကျွန်တော်တို့ဒီစကားဝိုင်းကိုနေုံချောက်အောင်ပါအဲ့တော့ဆရာမကပဲစပြီးတော့ဆွေးနွေးပြပါခင်ဗျဟုတ်ကဲ့ဆရာပြောသလိုပဲလေနန်စီရဲမှာလည်းနှစ်ပိုင်းပေါ့နော်ဟိုသူတို့အခြေအနေရပေါ့သူတို့ဒီစာဝတ်နေအခြေအနေရရောသူတို့မိကိုယ်ရဲ့ပုံပုံတွေရရော CDM မတုံ့နိုင်ပေမဲ့ဆရာပြောသလိုပြဲသေးတဲ့အတိုင်းရှိပါတယ်အဲ့ဒီအတွက်လည်းကျွန်တော်တို့ကဒါလေးကိုနားလည်ပေးရမှာပေါ့နော်အဲချို့ကြတော့တကယ်ကိုသူတို့ရဲ့ဒီဟိုအာနာယာရေးရာဘူးတိုးရေးနော်ဒီစစ်ကောင်စီကိုအားပေးအမြောင်းတဲ့ဟို CDM တွေကိုပုတ်ခတ်ဟိုနန်း CDM တွေကိုတော့မှဆော့ဆော့ဟိုဘက်လိုလိုဒီဘက်လိုလိုဟာတွေကိုသူတို့ကဌာနရင်းမှာရှုတ်ချဟိုဝိုင်းပြီးတော့ကျင်းတယ်ဒါမျိုးတွေလည်းရှိပါတယ်ဆရာဒါတွေကိုတော့ကျမတို့ record နဲ့အတူနောက်တစ်ချိန်မှာထိုက်တန်တဲ့သူတို့ကိုအဲထိုက်တန်တဲ့အပြစ်ပေးမှုတွေကိုတော့လုပ်ရပါမယ်ဆရာအဲ့ဒါမှလည်းအားလုံးတွေဖဲဖြစ်မှာပါကျမအနေနဲ့လည်းဒီဟိုနန်းစီရီယံနောက်စစ်သားတွေရောရဲဝန်ထမ်းတွေရောဒီပါဝင်လာဖို့နဲ့ရောအဲနောက်တစ်ခုကဒီလက်ရှိလုပ်နေတဲ့ CDN အားလုံးကိုလည်းအထူးပဲလိုက်လက်လဲလဲတကယ့်ကိုကျေးဇူးတင်ကြအောင်ကျွန်မဒီညနေပြောချင်ဆရာကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ကျေးဇူးပါအဲ့တော့ကျွန်တော်တို့
ဆရာမပြောတော့နားလည်လာတော့ CDN ဝန်ထမ်းတွေကိုနှောက်ယှက်ပေးနေတဲ့အကြံပေးစစ်ကောင်စီရဲ့အမာခံနော် CDN ဝန်ထမ်းတွေကိုအာကျွန်တော်တို့သက်ဆိုင်တဲ့ဒီ CDN ဝန်ထမ်းတွေကရောဒီတူတူကရောဒီမှတ်တမ်းတွေယူဖို့လိုပါတယ်မှတ်တမ်းတွေထိန်းသိမ်းလာပြီးတော့အာသက်ဆိုင် NUD အစိုးရကိုပေးပို့ရင်လည်းရပါတယ်အာကျွန်တော်တို့မီဒီယာဖွဲ့စည်းတွေကိုပေးပို့ရင်လည်းရပါတယ်ဒီလိုနည်းနဲ့မှတ်တမ်းတွေကျွန်တော်တို့ယူရပါမယ်အဲ့တော့ဟိုဆရာကုထမ်းမြတ်တို့ဆရာလင်းထောင်တို့ကလည်းဒီအားနဲ့ပတ်သက်ပြီးတော့အကြံပြုတင်တာရှိရင်ကျွန်တော်တို့အကြံပြုရအောင်ဟုတ်ကဲ့ဆရာဆရာမပြောလို့ပေါ့နော်ခုနဒီနန်းစီတန်နေတဲ့ဘက်မှာအဘာကန်ဆိုတဲ့အဖွဲ့တွေကတော့ခုနလိုမျိုးထိုက်တဲ့ဒီအားကြီးပြီးသွားတဲ့ခါကျတယ်ပေါ့နော်ထိုက်တဲ့သူတို့နဲ့ထိုက်တဲ့ပြစ်ဒဏ်ပေးခံရတာမျိုးတွေတော့ကျွန်တော်တို့လုပ်တင်တယ်အဲဒါပေမဲ့ဟိုနန်းစီရန်ဆိုတာလဲကျွန်တော်တို့အနေနဲ့ပြည်သူဆိုပြီးတော့လဲကျွန်တော်တို့သိထားရမယ်ပေါ့နော်သိထားမယ်တချို့ကတော့အထက်ထဲမှာရှိနေပြီမဲ့ဒီစစ်ဘက်မှာရောရပ်ဘက်မှာရောပေါ့ဒီသူတို့ရဲ့စနစ်ဆိုးဒီစစ်အာဏာရှင်ရဲ့စနစ်ဆိုးကိုမကြိုက်တဲ့လူတွေအများကြီးပဲရှိတယ်ဒါပေမဲ့သူတို့ရုံးထွက်နိုင်ဖို့အတွက်ကခုနလိုမျိုးထည့်သွင်းစဉ်းစားရတဲ့အချက်တွေလည်းအများကြီးရှိတဲ့အတွက်သူတို့အခုချိန်ကြီးရုံးထွက်နိုင်ကြတယ်အဲတချို့ကျတော့လဲဒီဘက်ကစိတ်သက်သဘောထားအတိုင်းပဲပေါ့နော်တသားလည်းရှိကြတယ်ဆိုတော့အခွင့်အရေးလည်းအများကြီးရှိရောအဲခုနလိုမျိုးပေါ့နော်အဲဒီအမှန်လည်းမဟုတ်ဘူးပေါ့နော်သူတို့ရဲ့အခြေအနေရတာသူတို့အဲ့မှာလုံနေရတယ်သူရဲ့အခွင့်အရေးကြတော့ကျွန်တော်ကပြောင်းလဲလာအောင်ပေါ့နော်အဓိကပြည်သူကိုပြည်သူလိုမျိုးကျွန်တော်တို့မြင်ရမယ်ပေါ့နော်ပြည်သူပြည်သူလိုမျိုးဆက်ဆံစေခြင်းနဲ့ဟိုကျွန်တော်တို့တိုက်ခိုက်နေဖို့မရဘူးပေါ့နော်အဓိကတိုက်ခိုက်နေမယ်ဆိုရင်ဒီအခွင့်အရေးကျွန်တော်တို့ဟိုလုံးဝရန်ပတ်လို့သဘောထားသွားပြီးတော့ကျွန်တော်တို့ယုံမုံနဲ့ဟိုဘက်အခွင့်အရေးတွေမှာပဲသူတို့တစ်သက်လုံးနေသွားဖို့အတွက်သူစူးစမ်းသွားမှာပေါ့နော်အဲ့လိုမျိုးတွေမဖြစ်အောင်ကျွန်တော်တို့ဘက်ကိုပါဝင်လာအောင်ပေါ့နော်ကျွန်တော်ကစေတနာပိတာထားတင်တယ်အဲဆိုတာပေးတဲ့တဲ့လူပေါ့နော်ဈေးနာမျိုးဆိုတာထားတဲ့လူကိုထားပေးရမယ်ဒါမှမဟုတ်သူတို့ပြောင်းလဲလာပြီးတော့ကျွန်တော်ဒီဒေါ်လာရင်းမှာပါဝင်လာမယ်ဒီစနစ်ဆိုးကိုမကြိုက်တဲ့လူတွေအတွက်အဲကျွန်တော်အနေနဲ့ပြောင်းလဲပေးနိုင်ဖို့အခွင့်အရေးရှိသေးတယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါကိုဖက်မဲ့ကိုလင်းထောင်အနေနဲ့ဒီကိစ္စလေးမှာဝင်ပြီးတော့ဆွေးနွေးပြပါဦးခင်ဗျဟုတ်ကဲ့ပါဟုတ်အဲကျွန်တော်တို့ NaN CDM ပေါ့နော် NaN CDM တွေကတော့ဒါပြောရရင်စစ်ကောင်စီရဲ့အခုချိန်အင်အားစုတရက်လို့ဟိုကျွန်တော်တို့တတ်မှတ်လို့လည်းရတာပေါ့နော်ဒီချိန်ဒီကျွန်တော်တို့တော်လိုင်းကလာကြာရှည်လာတာနဲ့အမျှပေါ့နော်ကျွန်တော်တို့ဒီအင်အားအနေနဲ့ပဲတွက်ကြည့်ရင်ကျွန်တော်တို့တော်လိုင်းရေးဘက်ကအင်အားဒီရွော့မသွားပဲတိုးလာတဲ့သဘောပဲရှိတယ်ပေါ့နော်အဲ့တော့ဘာလို့ကျွန်တော်ဒါကိုတိုးလာတဲ့သဘောပဲပြောလဲဆိုတော့ကျွန်တော်တို့ဆိုအခုနောက်ပိုင်းဒီရဲစစ်သားစီရီယန်တွေဆိုရင်ဟိုဘက်ကူးပြောင်းလာတာတွေလည်းများလာတယ်နောက်ပြီးတော့တခြား PDF လို့လက်နက်ကင်နဲ့လူငယ်တွေလည်းအင်အားတွေကလည်းလျှော့သွားတယ်မရှိဘူးတိုးပွားလာတဲ့သဘောပဲရှိရပါတော့အဲ့တော့ဟိုအင်အားအနေနဲ့ချိန်ထိုးပြီးတော့တုံးတက်မယ်ဆိုရင်တော့မှတော်လန်ရေးပတ်ဒီဟိုအင်အားတိုးလာတဲ့သဘောမျိုးရှိပါတယ်အဲ့တော့ဒီလိုရုံးမထွက်နိုင်ဘူးဆိုရင်တော့မှစစ်ကောင်စီကိုအခိုင်အမာမရက်တီပေးဖို့တော့လိုတယ်လို့နန်းစီရီယန်တွေပြောခြင်းတယ်အထူးသဖြင့်လက်နက်နောက်ခံရှိရယ်လက်နက်အားကိုးလို့ရတယ်ဆိုပြီးတော့တချို့ဝန်ကြီးဌာနတွေမှာပေါ်တော့ဟိုဖောင်းပေါင်းမှာမှာနဲ့ဂျီလူပေါ်ဆက်ဆက်နေတဲ့ဝန်ထမ်းမျိုးတွေကိုတော့ကျွန်တော်တို့အနေနဲ့တင်ချာကို record ယူထားရမယ်ဒီလိုလူမျိုးတွေဆိုရင်ဒါပေါ်တော့ကျွန်တော်တို့ရဲ့ဟိုတော်လိုင်းရေးအောင်မြင်ပြီးတဲ့အချိန်ကျွန်တော်တို့ပြည်သူဆိုရတက်လာတဲ့ချိန်ဒီလိုလူမျိုးတွေဒီဟိုတရားဥပဒေရာအပြစ်ပေးကြမယ်သူတွေလို့ကျွန်တော်ပြောရမယ်ပေါ့နော်အဲ့တော့ပြောရရင်ဒါဂျီလူကိုတတ်ဖို့အတွက်နီလန်းတွေကိုသူတို့အနေနဲ့ကြံဆောင်ပေးနေတယ်လို့ကျွန်တော်တို့အနေနဲ့ယူဆလို့ရတယ်စစ်ကောင်စီဘက်ကဘက်မှာအခုချိန်မမရက်တည်နေတဲ့သူတွေလည်းစဉ်းစားဖို့တင့်နေပါပြီပေါ့နော်အဲ့တော့ရက်တည်နေတာဒီမိမိရဲ့ဘဝရှိရေးအတွက်မကောင်းဘူးဆိုတာကိုသူတို့တိတင်နေပြီပေါ့နော်ဟိုဘဝအတွက်ကိုရိုးအတွက်စဉ်းစားပြီးတော့ရက်တည်နေတဲ့သူတွေလည်းအခုချိန်စဉ်းစားကြပါတစ်ချိန်ချင်းဆိုတာထက်မကြခင်ရောက်လာတော့မဲ့တစ်ချိန်ချင်းပေါ့နော်အဲ့တစ်ချိန်ချင်းမှာမိမိရဲ့ဘဝဒီတုံ့ညအထိဖြစ်သွားနိုင်တဲ့အနေအထားလည်းရှိပါတယ်ကျွန်တော်တို့အခုဆိုရင် NUG ဆိုရည်ဒီကျမ်းမဆက်ကောင်းဆောင်မရောက်လာရဲ့ဟိုအိမ်တွေကတော့မှပြည်သူပိုင်းဖြစ်တင်းစီမဲ့ဟိုကျွန်တော်တို့ကြီးညာထားတာလည်းရှိတယ်အဲ့တော့ဒီအချိန်မှာစစ်ကောင်စီဘက်ကနေကျမ်းမလုံရက်တွေကိုထောက်ခံပြီးတော့သူတို့ရဲ့လုံရက်တွေမှာပါဝင်ပတ်သက်နေဥမာလာဝကတို့အဲတခြားပေါ့နော်ဟိုနေဘက်ဆိုင်ရာဝင်းကြီးချတာတော်တော်များများအဲဒီကသူတွေအနေနဲ့ဒါတွေကိုစဉ်းစားဖို့တင့်တယ်အဲ့တော့ကျွန်တော်ပြည်သူဆိုရတက်လာသူတို့ရဲ့ပိုင်ဆိုင်မှုတွေဒီတုံညာအထိဖြစ်သွားနိုင်တဲ့အနေအထားရှိတယ်ပေါ့နော်အဲ့တော့အမာခံရက်တည်နေတဲ့သူတွေအနေနဲ့စဉ်းစားကြပါပြည်သူမျက်နှာကိုကြည့်ကြပါပေါ့နော်ပြည်သူမျက်နှာမကြည့်ရင်တော့တစ်ချိန်ချိန်ကျရင်သူတို့ရဲ့ဘဝတည်လေတုံညာအထိဖြစ်သွားနိုင်တဲ့အနေအထားတွေရှိတယ်ဆိုတော့တော့ဟိုစဉ်းစားဖို့လူကြီးလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဗျဟုတ်ကဲ့ပါကိုလင်းထောင်ကြီးကျေးဇူးပါခင်ဗျအဲ့တော့ဒီနေ့စကားဝိုင်းဆွေးနွေးပွဲကိုတော့ကျွန်တော်တို့ဒီမှာပဲဒီကုန်းချုပ်ပါမယ်